Mingla Makamia, ERA Magazine, passing 10 cent in the Dateline Irrawaddy season paper. The drama general cinema garo, American Tamara, Obama, MRB Gulao, make his in a petabi, general cinema paper, general Dupont cinema du regaro, ERA Magazine, one of the repeated, cool linten, cool catano paper, general ERA Magazine editor, onzo paper. ကိုလင်းနန်းကိုခွတ်တန်းရဲ့အခုဆိုရင်အမေရိကန်သမ္မတဥပမာပေါ့လေ။ကမြန်မာပြည်ကိုရှေ့ပတ်မှာလာမယ်။ဆိုတော့အခါကျတော့အမေရိကန်နိုင်ငံရဲ့ပထမဆုံးအဆင့်အမြင့်ဆုံးအမေရိကန်သမ္မတအနေနဲ့မြန်မာပြည်လာတဲ့ခီးစဉ်တစ်ခုနှစ်ပေါင်း60ပြည်မှာလာတယ်လို့ကျွန်တော်ပြောလို့ရပါတယ်။ဆိုမြန်မာအမေရိကန်ဆက်ဆံရေးအပြောင်းအလဲတွေဘာတွေဖြစ်မလဲဆိုတော့ကျွန်တော်ဒီနေ့ဆွေးနွေးကြအောင်။အဲ့
င်းနဲ့စပြောလို့ရမှာဟုတ်ကဲ့ဒီမြန်မာနိုင်ငံကလွတ်လပ်ရေးရပြီးတဲ့အချိန်ကလေးကစပြီးတော့အမေရိကန်နဲ့မြန်မာဆက်ဆံရေးကစတင်ခဲ့တာပေါ့လေအကောင်းနေတာပေါ့လေအဲ့ဒီကနေပြီးတော့1953ခုနှစ်မှာဒီအမေရိကန်သမ္မတဒုတိယသမ္မတဒီနစ်ဆန်မြန်မာပြူလာခဲ့ဘူးတယ်ပေါ့ဟုတ်ကဲ့အဲ့ဒါပြီးရင်တော့ဒီအခုခီးစဉ်ကတော့တကယ်သမိုင်းဝင်တဲ့နှစ်ပေါင်း60အတွင်းမှာအမေရိကန်နိုင်ငံရဲ့အဆင့်မြင့်ဆုံးရရှိတယောက်မြန်မာနိုင်ငံကိုလာတဲ့ခီးစဉ်ဖြစ်တာပေါ့လေဆိုတော့ကျွန်တော်နားလည်တဲ့တော့မြန်မာပြည်မှာ political reform လို့ခေါ်တဲ့ democracy ရဖော်ဆောင်နေတဲ့ပြည်ပြောင်းလဲမှုတွေကိုလုပ်နေတဲ့အချိန်မှာမနစ်ကဒီဇင်ဘာမှာဆိုရင်ဒီနိုင်ငံဝန်ကြီး Hillary Clinton ကမြန်မာပြည်ကိုလာခဲ့တယ်။ Clinton လာပြီးတော့ဒီနှစ်မှာဆိုရင်ပေါ့လေ10လလောက်17လလောက်အတွင်းမှာသမ္မတ Obama လာတယ်။အဲဒါပေမဲ့ပြည်ပြောင်းလဲတွေစခဲ့တဲ့2017ကနေပြီးတော့အခုအထိဆိုလာပေါင်း20လောက်အတွင်းမှာ American သမ္မတတယောက်အနေနဲ့ဒီအရှိတော်အရှမ်းမရှိမြန်မာနိုင်ငံကိုလာရပေါ့လေဆိုတော့ဘာကြောင့်လာသလဲသူလာသင့်သလားဒီခီးစဉ်အရင်အမြန်နေသလားမလာသင့်ဘူးလားဆိုဆွေးနွေးချက်တွေလည်းအများကြီးရှိတော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ကိုခတ်တန်အထက်ကအဆန်နေအပြင်အတန်နေဘယ်လိုရှိလဲလာသင့်မလာသင့်နှေးလားမြန်လားမလာသင့်သေးဘူးလားဆိုတဲ့အတန်နေဘယ်လိုရှိနေသလားဟုတ်ကဲ့ဒီပထမပိုင်းမှာပေါ့နော်ဒါကျွန်တော်တို့သတင်းကတော့ဆော့ပြီးတော့ဒီကြိုပြီးတော့ထွက်နေတာပေါ့ဟုတ်ဆိုတော့အဲ့ဒီသတင်းထွက်တဲ့ဒီသမ္မတအိုဘားမားမြန်မာပြည်ကိုလာမလားဆိုတော့ထွက်နေတဲ့အချိန်မှာပဲတပြိုင်တည်းဒါအမေရိကန်ပြည်ထောင်စုမှလည်းဒါသမ္မတအိုဘားမားနောက်တက်တန်းတစ်ခုအတွက်အကြိမ်နဲ့သူကရှင်ပြိုင်နေရတဲ့ကာလပေါ့ဟုတ်ကဲ့အဲ့ချိန်တော့ကျွန်တော်တို့ဒါရာဝတီရလည်းသတင်းတွေပို့တယ်ထင်မြင်ချက်တွေကိုတောင်းခံနေပေါ့နော်ဆိုတော့အဲ့တုန်းကတော့မရေမရာဖြစ်နေတာပေါ့ဟုတ်ကဲ့သူအရွေးခံရခြင်းမရခြင်းဟာနောက်ပြီးမှပေါ့နော်ဒါမြန်မာနိုင်ငံကိုလာမလားဆိုတော့အခုသာသူကပြန်ပြီးတော့နောက်တက်တန်း၄နှစ်အတွက်ရွေးခံပြီးတော့ဒါရပိုင်းအတွင်းမှာပဲမြန်မာပြည်ကိုလာဖို့အစီအစဉ်ရှိတယ်အထူးသဖြင့်တော့ဒီရှေ့တောင်အရှာ၃နိုင်ငံပေါ့တိုင်းကမ္ဘောဒီးယားမြန်မာဒီ၃နိုင်ငံခီးစဉ်ဆိုပြီးတော့ထွက်ပေါ်လာတာပေါ့အဲ့ထွက်ပေါ်တဲ့အပေါ်မှာတော့ဒါကျွန်တော်တို့ဒီပြည်တွင်းနိုင်ငံရေးတွေရောဒီဘက်ပြည်ပအခြေစိုက်အဖွဲ့အစည်းနောက်တိုင်းရင်းသားအဖွဲ့အစည်းတွေနဲ့ပတ်သက်ပြီးကျွန်တော်တို့အမြင်တွေသဘောထားတွေတောင်းခံခဲ့တာတော့ရှိရပါပေါ့အဲပထမသူသမရရွေထပ်ပြီးရွေးခံရတဲ့ပေါ်ကြိုဆိုတဲ့သူတွေရှိသလိုမြန်မာပြည်ကိုလာမဲ့ခရီးစဉ်နဲ့ပတ်သက်ပြီးဒေါန်ဆန်းစုကြည်အပါအဝင်အားလုံးသောနိုင်ငံရေးတည်ဒီတက်ကြွလှူရှားသူတွေရဲ့ဒီစိုးရိမ်ပူပန်မှုတွေနဲ့ဘာတွေဖြစ်တဲ့နေမှာဖြစ်တဲ့မှုဆိုတော့ဒါကျွန်တော်တို့အဲ့ဒါကတော့တော်တော်စိတ်ဝင်စားဖို့ကောင်းတယ်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့အပတ်ကသွားဖို့ကိစ္စကိုသမရအင်ပြူတော်ကနေစပြီးတော့ဒီကိစ္စကွန်ဖာမ်လုပ်တဲ့အချိန်ကစပြီးတော့ထွက်လာတဲ့တဲ့အင်ပြူတော်ပြောရေးဆိုခွင့်ရှိတဲ့ပုံကိုရဲ့အဆိုရဆိုရင်တော့မြန်မာပြည်မှာပေါ်ဆောင်နေတဲ့ဒီမိုကရေစီအပြောင်းအလဲအားပေးကူညီဖို့တွားတာဖြစ်တယ်။အဲ့လိုပြောပြီးမကြခင်မှာပဲမြန်မာအစိုးရပြောရေးဆိုခွင့်ရှိသူတွေကလည်းပြောလဲဆိုတော့သမရဥပမာရဲ့ခီးစဉ်ကိုကျွဆိုတယ်။သမရဥပမာရဲ့ခီးစဉ်ကမြန်မာပြည်မှာပေါ်ဆောင်နေတဲ့ပြင်ပြောင်းလဲမှုတွေအတွက်ကိုဒါအရန်ကိုကြီးမားတဲ့အပြောင်းအလဲတစ်ခုဖြစ်တယ်။မြန်မာအမေရိကန်ဆက်ဆံရေးအတွက်လည်းတိုးတက်မှုတစ်ခုဖြစ်တယ်လို့ဒါအဲ့လိုပြောတယ်။ဒါပေမဲ့တစ်ချိန်တည်းမှာတိုက်ခံဘက်ကလည်းကျွန်တော်နားလဲတဲ့လောက်ကတော့အာတော်ဆန်းစုကြည်ကပထမဆုံးအနေနဲ့အိုဘားမားလာမယ်ဆိုတဲ့ခီးစဉ်ကသူမကြိုက်ဘူးတော့ကျွန်တော်ကသတင်းထွက်လာအာ foreign policy magazine မှာအဲ့တန်လေးထွက်လာတယ်ဒါပေမဲ့နောက်ဆုံးပိတ်မှာတော့အခြေအနေဟိုဘက်ဒီဘက်ဆွေးနွေးပြီးတဲ့အခါမှာတော့ဒေါ်အောင်ဆန်းစုကြည်ဒီခီးစဉ်ကိုလုံးဝလက်ခံတယ်လုံးဝထောက်ခံတယ်ဒါပေမဲ့နေပြည်တော်သွားဖို့ကိစ္စတော့သူမေးခွန်းထုတ်ခဲ့သူမေးခွန်းထုတ်ခဲ့တယ်ဆိုပြီးတော့ပြောတယ်ဆိုတော့ကျွန်တော်နားလေတလောက်ကတော့ပြောရရင်တော့ကိုလင်းသက်ဝင်ဆွေးနွေးပါအောင်အဲဟိုတမရတယောက်ရဲ့ခီးစဉ် very significant ဖြစ်တယ်အရန်ကိုကြီးမားတဲ့အဲဒီ
keys in the coop. Aima do I, Nai never lock by name, so the town lady general jar. Piro, Namati, the Maraudins and a dream, young woman dreaming, at the Maraudins and maybe running and go same dream in the bush. Namani, Taikan Democracy Council on Dawson Suchin and dreaming. Namato, ah, Matija, the Balance or Civil Society look called a Ludu chip, you poesy in a dream to say case up. American the Master or a Lunjo Yasu and Yayu Pelanashi. Colina Sunibal. အဲအတိုက်ခံနေရပါတယ်မျောလင့်ထားတယ်တမန်အိုဘားမာအောင်ဘလို့သူ့ဘက်ကဘလို့မက်ဆေ့ချ်ရှူလာမှာလဲအင်ပြီးတော့ကပြောတာကတော့မြန်မာနိုင်ငံရဲ့လာခုနာတော့ပြောသွားတယ်လို့ပေါ့လေပြင်ပြောင်းလဲမှုကိုသူအားပေးတဲ့အနေနဲ့တခြားစဉ်လာမယ်လို့ပြောတယ်အစောပိုင်းဒေါ်စန်းစုကြည်ကလည်းဒီအားနဲ့ပတ်သက်တဲ့နည်းနည်းဆိုရင်မူလေးတွေရှိတယ်ဟုတ်အဲ့တော့အမေရိကန်တမန်တယောက်လာပြီဆိုတဲ့အခါကျတော့မြန်မ
ဒီလိုမျိုးဖြစ်စေခြင်းညားတယ်ဟုတ်အဲ့တော့ပြပဆိုးပိုင်းကပြောတာသမ္မတရဲ့ဒီဥပမာရဲ့မြန်မာနိုင်ငံခီးစဉ်နည်းနည်းစောနေမလားပေါ့အဲ့တော့မြန်မာနိုင်ငံပြည်တွင်းမှာရှိနေတဲ့အခြေအနေတွေမှာကဒါတိုင်းသားဒေသတွေမှာလူခွင့်ချူပေါင်းမှုတွေရှိနေတယ်အလူမျိုးပြည်ပခါတွေရှိနေတယ်ဘာသာရေးပြည်ပခါတွေရှိနေတယ်နိုင်ငံရေးကျင်းသားတွေဟာလားအများကြီးကြန့်ရှိနေသေးတယ်ဟုတ်ပြီအဲ့တလို့အခြေအနေတ
ဒီမြန်မာနိုင်ငံကလွတ်လပ်ဒီတုံနိုင်ငံခီးစဉ်ဆိုပြီးတော့ထွက်ပေါ်လာတာပေါ့အဲ့ထွက်ပေါ်တဲ့အပိုင်းမှာခီးစဉ်မှာဒါတွေကအကျိုးများရနိုင်မလားပေါ့ဟုတ်ကဲ့ဒီကျွန်တော်မြင်တာပေါ့နော်ဒါအခုစစ်ဆိုးရအုပ်ချုပ်ခဲ့တဲ့တန်တန်းတစ်လျှောက်မှာဒီဘက်မှာရှိတဲ့အတိုက်အခံအဖွဲ့အစည်းတွေအားလုံးဟာဟိုတတလူအနေနဲ့ရောတဖွဲ့စီအနေနဲ့တိုက်ရိုက်အမြန်မာပြည်ရ အနာရှိသူတွေအနာပိုင်းတွေကိုဖိအားပေးဖို့ဆိုတာခက်တယ်လေအဲ့တော့အများဖြင့်ဒါအမေရိကန်ပြည်ထောင်စုလိုနိုင်ငံကြီးတွေကနေပြီးတော့ခုနကကိုအောင်စောပြောသလိုတိုက်ခိုက်နေဖို့တမနာတွေကတွေ့တယ်နိုင်ငံကြီးဝင်ကြီးတွေကတွေ့တယ်ဆိုတော့အခုကြီးလိုက်လို့ရှိရင်ကျွန်တော်ဒါပိတ်ဆို့အရေးယူမှုတွေရုပ်သိမ်းရေးမရုပ်သိမ်းရေးနေအစပြုပြီးတော့ပေါ့နော်ဒါသဘောထားမှတ်ချက်ပေးကြတယ်တိုက်တွန်းကြတယ်ဆိုတာတစုံ
โอเคだめ次ねまアメリカばかじゃろ変じちゃうアメリカばかじゃろ変じちゃう変じちゃうめそうえん2 2じゃらばれそうアメリカディオバマラタマあの何々ウィニークリントンコーラインがじゃあビザペパーピボトゥワードエーシアそうびろああアシアアメリカへアシアマアカヤじゃれマハビュアロ票るやまぼのあいマハビュアばれそうディアメリカどこどエーシアパシフィックパワーロどこどみえねアトランティックパワーロもみえ ဆိုအရှာပစိဖိတ်ပါဝါလို့တကူတူမြင်တယ်အတ္လန်တစ်ပါဝါလို့မမြင်ဘူးဆိုအရှာပစိဖိတ်ပါဝါလို့တကူတူမြင်တယ်ဆိုရင်သူကဒီအရှာပစိဖိတ်ဒေသကိုသူကပြန်ပြီးခြေချဖို့ခြေချပြန်ပြီးခြေချနေပြီလို့ပြောလို့ရတယ်နံပါတ် 1 ကအဲ့ဒီမှာမြန်မာစစ်ဝင်စားဖို့ကောင်းတယ်ဘာလို့စစ်ဝင်စားဖို့ကောင်းတယ်လဲဆိုမြန်မာကဒီ US ကပေါ်လစီမှာအမေရိကန်ရဲ့ပေါ်လစီမှာဖောရင်ပေါ်လစီနိုင်ငံရေးပေါ်လစီမှာဝင်ရမှာမြန်မာရဲ့လုံခြုံရေးနဲ့တွဲမှာဖြစ်ခဲ့တဲ့ပြင်ပြောင်းလဲတိုးတက်မှုတွေဟာ အဲ့ဒါကြောင့်လဲလာတယ်လို့ပြီးအသုံးသက်ကြတာမျိုးရှိတယ်။ကျွန်တော်ဥပမာမဲဆွဲပွဲမတိုင်ခင်မှာပဲဒီမြန်မာနဲ့ဒီအမေရိကန်ရဲ့ဆက်ဆံရေးပေါ့။ဟုတ်ဆက်ဆံရေးကိုသူကဒါမိမောင်းထိုးပြပြီးတော့ကိုပဲသူတို့ကဒီလော်ဘီလောက်တာတွေရှိတယ်။အော်မဲဆွဲစည်းဝေးမှာတော့သုံးပြတယ်။အဲ့တော့မြန်မာနဲ့ဆက်ဆံတဲ့အမေရိကန်ဆက်ဆံရေးအောင်မြင်နေဆိုတော့တင်ကြတာကိုသူတို့ကအဓိကထုတ်ပြတာ
ဆွေးနွေးတဲ့အဆင့်မြင့်ဆိုင်ရာဆွေးနွေးမှုတစ်ခုနေပြီးတော့မှကျင်းပသွားခဲ့ပါတယ်။ထောင်ဆန်းစုလည်းတက်ရောက်တယ်။မြန်မာစစ်စိုးရဘက်ကအရာရှိတက်တယ်။ထူးခြားတာကအမေရိကန်ဒယ်လီဂေးရှင်းနဲ့မှဒီဗိုလ်မှူးချုပ်တွေဗိုလ်ချုပ်တွေလည်းပါလာတွေ့ရတယ်။ဒါပေမဲ့ဆွေးနွေးတာလူခွင့်ကြီး။လူခွင့်ရေးဆွေးနွေးတဲ့အပြင်ဒီမြန်မာတပ်မတော်ရဲ့ရီဖောင်းကဏ္ဍပြင်ပြောင်းလဲမှုက
အဲ့ဒါတွေကစဆွေးနွေးတယ်အဲ့ဆွေးနွေးဖို့ရအတော်ကိုအောင်မြင်တယ်လို့ကျွန်တော်တို့ကြားတယ်အဲ့ဒါကြောင့်လဲကျွန်တော်ထင်တယ်ခီးစဉ်နေခီးစဉ်နေမှာကျွန်တော်ထင်တယ်မိစိမ့်နေပြရတယ်လို့ကျွန်တော်တို့တုံးတယ်ဟုတ်ကဲ့ဟိုအဲ့ဒီခုနကကိုအောင်စောပြောတဲ့ဘွယ်ပေါ့နော်အရင်တော့ကျွန်တော်တို့ဒေလိုင်းအရာတွေမှာထည့်ပြီးတော့ပြောဦးပါဟုတ်ကဲ့အများဖြစ်တော့ဒီလိုမျိုးဒီအမေရိကန်ကိုယ
ဒီစစ်ပွဲဖြစ်တဲ့နေရာမှာလိုက်နာမယ်ကိစ္စတွေအပေါ်မှာသူတို့ကဆွဲယူဖို့ရည်ရွယ်ချက်ရှိတယ်ဆိုတော့ရှင်းရှင်းလင်းလင်းကိုကျွန်တော်တို့တွေ့ရတာပေါ့နော်ဒီအခုဆိုလို့ရှိရင်ဒါနောက်ဆုံးအနေနဲ့ပြောရမယ်ဆိုရင်ဒါဒီကော့ဘရာကော့ဘရာကိုနော်ဒီလိုမျိုးပူတွဲဆေးလေ့ကျင့်မှုမှာတောင်တစ်ဖြည်းဖြည်းနဲ့ဟိုမြန်မာကိုစောင့်ကြည့်သူအဖြစ်ထည့်သွင်းလာတဲ့အဆင့်အထိကော့ဘရ
Nangani Pana Chibar. So Akusum Yamabia, now Nima, Chimba, and Corporate Go, a military exercise libolia, Sailor Jimuma, a la Lila Dupin, Tayakun Yaroma, Pied. So Dale, Mamma American Sessan, yea, two jarre, Pianle Mut Kulujan. Okay, I'm at the Kulujan on the Ritamida, Okunaki science, the Yama Sita Pagale, Taturu, Nyai Bono, Pumwin Lilin, Lola, she, Ubama, the Cobra Guma, Dru Nine, the Tainan Kune, Pawin, Mido. လုံနိုင်မှုကိုဒါဒီကာကွယ်ရေးဦးစီးချုပ်ဘုဂျူနော်ဘုဂျူမူကြီးမေအောင်လိုင်ကအစထိုင်းအကူကြီးတောင်းလာတာရှိတယ်ဆိုတော့သူတို့ဘက်ကလည်းစစ်တပ်အနေနဲ့အတိုင်းအတာတစ်ခုတွေပြုပြင်ပြောင်းလဲလို့သိရှိတယ်ဆိုတော့ဒါကျွန်တော်တို့မြင်ရတယ်ပေါ့အလိုပြောတယ်ဒီနေရာမှာပြကျွန်တော်အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့ចောင်းသားကောင်းတော်ကကွယ်ရေးနဲ့အင်တာဗျူးလုပ်တဲ့ခါကျတော့သွားပါပြောလဲဆိုတော
ကျွန်တော်တို့မြန်မာနိုင်ငံရှုပ်ထွေးတဲ့အခင်းအကျင်းတွေကြားထဲမှာသူ့အနေနဲ့
ညံ့ညံ့တာတာဖြစ်အောင်တော့ဘယ်လိုထိန်းသွားမလဲဆိုတော့စိတ်ဝင်စားဖို့ကောင်းတယ်ဟုတ်ပါတယ်စိတ်ဝင်စားဖို့ကောင်းပါတယ်မြန်မာအမေရိကန်ဆက်ဆံရေးကတော့ကျွန်တော်ထင်တယ်ရှေ့လျှောက်စိတ်ဝင်စားဖို့လည်းကောင်းမယ်ပြောင်းသွားပြီလို့လည်းပြောလို့ရပါတယ် strategy အရာဒီမှာဟာပြီးတော့ရအောင်မြန်မာအမေရိကန်ဆက်ဆံရေးကဆိုပြီးစိတ်ဝင်စားဖို့ကောင်းတဲ့အခင်းကျင်းနေတဲ့ပြောင်းလဲနေပြီလို့ပဲပြောရင